เอ้ยมิงลาบานิโอเคครับโหทีนี้ดีปวยนี่ดอกဖြစ်တဲ့အကြောင်းတွေကိုဒါအရင်ဆုံးပြတ်ပါဦးဒီပွဲကဒါဟို GTI အကြောင်းသားဟောင်းများရဲ့ဟို GTI အကြောင်း125နှစ်မြောက်နှစ်ပတ်လည်နေ့ပေါ့နော်နှစ်ပတ်လည်နေ့သူတို့ဟိုအငိမ့်ခန္ဓာလေးတွေဟိုလောက်ကြမယ်ဆိုတော့ဒါတာကမင်းကြီးဖြစ်နေမင်းကြီးကတငယ်ချင်းဟိုတငယ်ချင်းဆိုမှသူကဟိုပါပါစီနီယာအဲမင်းကြီးကနေပြီးတော့ကျွန်တော်အကူကြီးတောင်းတယ်ကူကြီးတောင်းတယ်ဆိုတော့ကျွန်တော်လူရှင်တော်အနည်းနဲ့ပါပေးပါဆိုတော့ကျွန်တော်လူရှင်တော်အနည်းနဲ့မပါပေးရခင်လဲဆိုပြီးတော့ကျွန်တော်တတ်နိုင်တဲ့ကူကြီးပါမယ်ဆိုပြီးတော့အဲ့လိုပြောတော့သူကအမှုပညာအကြံပေးဆိုတော့ကောင်းစင်တက်တယ်အမှန်အမှုပညာအကြံပေးစရာလည်းဘာမှမရှိပါဘူးအဲ့ဒါနဲ့ဒီဒီတန်ကျောင်းတော်ကြီးရဲ့125နှစ်ပြောက်နေ125နှစ်မြောက်နှစ်ပတ်လည်မှာကျွန်တော်ကအဲဒီဆွေပြည်နယ်အငိမ့်မှာကျွန်တော်အမှုပညာအကြံပေးနေတယ်ပါတယ်ဟုတ်ပါဘီဒီဆိုတာကကျွန်တော်တို့ကခုနလိုပါဟိုဒီကျောင်းတော်ကြီးရဲ့ကျောင်းသားရာဟောင်းများကသူ့ကျောင်းတော်ကြီးအတွက်ဟိုပွဲတော်လုပ်တာကိုအဲ့ပွဲတော်လုပ်တဲ့အတွက်အောင်မြင်သွားတယ်ဆိုရင်တော့ကျွန်တော်တို့ကကျွန်တော်တာဝန်ထမ်းဆောင်နေရတဲ့ဟိုဒစိတိစည်းစမ်းနေပြီးသည့်ဖြစ်တာပေါ့အဲ့ဒီသဘောပါပဲတို့တို့ကျင်နေကြရတယ်ပျော်ကြရတယ်ဆိုကျွန်တော်တို့ပြီးသည့်ဖြစ်ပါတယ်ကျွန်တော်တို့ကခုနကလိုဒါကဟိုပြည်သူလူထုကိုဖျော်ဖြေဆိုတာကကိုယ်ចောင်းသူចောင်းသားတွေကိုဟိုဒီចောင်းသူចောင်းသားဟောင်းနေအတွက်အမှတ်တရပျော်ဝဲရှင်ဝဲလုပ်တဲ့ပွဲလို့ပြောရတာပို့ပြီးတော့မှန်ပါလိမ့်မယ်ဒီသဘောပါပဲဟုတ်ဟုတ်ကဲ့အခုကြည့်လို့ရှိတာပေါ့နော်ဒါအားလုံးနဲ့ဒါအခက်အခဲရရှိနေတဲ့အခါကျတော့ဒါကိုရိုနေနဲ့ရောဒါအတုပညာဘက်မှာဘယ်လိုအခက်အခဲရနေရှိနေပညာဘောလေကျွန်တော်2လပိုင်းနဲ့ရထားတာပဲ2လပိုင်းနဲ့ရထားတာခုဆိုရင်ဒါကျွန်တော်1လပိုင်းနဲ့ရောက်လာပြီတနည်းပြေကို1လပဲလို့တော့ကိုဘဲကိုဘဲရဲ့ဟွာကျတော့တနည်းပြေပါပြီကျွန်တော်တို့ကဟိုအခက်အခဲဆိုတော့ကျွန်တော်တို့မှမဟုတ်ပါဘူးအနုပညာသမားမဟုတ်ကျွန်တော်တနိုင်ငံလုံးတကဘာလုံးဖြစ်သွားတဲ့အခက်အခဲကိုအဲ့ပုံမှာပဲအမျိုးမျိုးဒုက္ခတွေရောက်ကြမှာပါပဲအဲ့ရောက်တဲ့ပုံမှာပဲအားလုံးကဟိုကိုနီကွာလေးတွေနဲ့ဟိုဖြည့်ရှင်းနေကြတာလေးတွေရှိပါတယ်ဒါကကျွန်တော်တို့ကအမှုပညာသမားမှမဟုတ်ဘူးကျွန်တော်ရဲ့ပြည်သူလူထုတွေအကုန်လုံးဒုက္ခရောက်ကြတာပဲတနိုင်ငံလုံးဒုက္ခရောက်ကြတာတစ်ကမ္ဘာလုံးဒုက္ခရောက်ကြတာအခက်အခဲဆိုတာကျွန်တော်တို့မှမဟုတ်အားလုံးမှလည်းရှိကြတာပါကျွန်တော်တို့အခက်အခဲရှိတယ်ဆိုတာကျွန်တော်တို့ကတော့ဟိုအမှုပညာမလုပ်ရရင်ပတ်စံမရှိတော့ဘူးဒါပါငွေငွေမရှိတော့ဘူးငွေငွေမရှိတော့ငွေငွေမရှိတော့ကျွန်တော်ထောက်ငွေပဲရှိနေတာဒါပါပဲအဲ့အခက်အခဲပဲရှိတာပဲအခက်အခဲတော့အကြီးကိုကျွန်တော်တို့အခုနကလို့တအားခက်ခဲပါတယ်ပါညာလည်းအဲ့လောက်ကြီးလည်းမပြောချင်ပါဘူးကျွန်တော်တို့ခက်ခဲကြတယ်အများကြီးခက်ခဲတဲ့သူအများကြီးရှိတယ်လေပြည်သူလူထုမှာကျွန်တော်တို့လည်းခက်ခဲခဲ့ပါတယ်ခက်ခဲပါဒါပေမဲ့ကျွန်တော်ခက်ခဲတာလည်းအများကြီးခက်ခဲတဲ့အရာရှိတာဟုတ်နော်အဲ့တော့ဒီလိုပဲဒီကာယယောဂါကကြော်လွှားကြရမှာပဲလေနော်ဒီကာယယောဂါခါလာမှာဒီတိုင်းမှာပဲရှိတာလေးထိုင်စားနေရတာပေါ့ရှိတာလေးထိုင်စားနေရတယ်ကျွန်တော်မှာကကျွန်တော်တယောက်ထဲနေနေပြောတာနော်ကျွန်တော်မိသားစုနဲ့ပြောရရင်ကျွန်တော်နဲ့ဟိုကျွန်တော်မိသားစုဟိုဟာနဲ့ကျွန်တော်နဲ့ကတော့ရှိတာလေးကိုထိုင်စားနေရတာကျွန်တော်ကတခြားဟာမရှိဘူးတခြားစီပါကြီးကျွန်တော်ကမရှိဘူးကျွန်တော်အနုပညာရုပ်ရှင်ရိုက်ခဲ့တယ်အဲရုပ်ရှင်ရိုက်ခဲ့တဲ့ပတ်စံလေးတွေစုထားတာလေးတွေနဲ့ကျွန်တော်ကထိုင်စားနေတယ်ဒါပဲကျွန်တော်မှာတခြား income မရှိဘူးဒီ covid ကာလကြီးမှာပြီးခဲ့တဲ့ကျွန်တော်2020နှစ်လပိုင်းကနေကျွန်တော်နားတယ်ခု2021တစ်လပိုင်းဒါဒီနေ့တစ်လပိုင်း9ရက်နေပေါ့ကျွန်တော်ရှိတာလေးကိုထိုင်စားနေရတယ်ရှိတာလေးကိုဒါမှမဟုတ်ကိုကဘောဟိုဟိုချင်းငင်ပြီးစားနေရတာပေါ့ဒီကြားထဲမှာအတူအစာလေးတွေဝင်လာတော့ရှိရပါတယ်ဝင်လာရှိပါတယ်အဲ့အတူအစာလေးတွေနဲ့ဝယ်ကျွန်တော်အမှုပညာနဲ့ပဲကျွန်တော်ရက်တည်နေတယ်ကျွန်တော်ရှိတာကိုချွေတာစားတယ်ဘာလို့ဆိုတော့ကျွန်တော်တို့ဒါကကျွန်တော်တို့ကကယောဂဖြစ်သွားပြီကယောဂဖြစ်တဲ့အချိန်မှာကျွန်တော်တို့ကဘုံဘုံတော့ကျွန်တော်သုံးလို့မရဘူးကိုရှိတာလေးနဲ့ကိုချင်းငင်ပြီးတော့ကျွန်တော်သုံးဆက်ပါတယ်အဲ့လိုနဲ့ပဲရက်တည်ပါတယ်ဒါပရိသတ်ကိုကျွန်တော်ယူသားသားအမှန်တိုင်းပြောတာကျမ idea တော့ကျွန်တော်ပြိတ္တကြီးကကျွန်တော်သိကြတာကျွန်တော်ဒီဟာကာယယောဂကိုပိယောဂဖြစ်ပြီးကိုပိယောဂတည်းကကျွန်တော်တို့ဟိုဟိုကျမ idea ဝင်ကြီးဌာနပြောလို့ပဲကျွန်တော်အတူရှင်တွဲနေထိုင်ရတော့မှာပဲဟုတ်ကဲ့အတူရှင်တွဲသွားရတော့မှာပဲအဲ့တော့ခုနလိုညီလေးလိုမတ်စတာအကူကခုနလိုဒါ interview ဖြစ်နေလို့မတ်စမတတ်တာမတ်စတာပါလက်ဆေးပါအဲ့ဒါတည်းကကျွန်တော်တို့ကဘယ်သောအခါဘယ်ချိန်ထိသွားမယ်ဆိုတာမသိဘူးအဲ့တော့အဲ့တိုင်းပဲကျွန်တော်သွားကြရတော့မှာခုနလိုကျွန်တော်ရာသီပေါ်တုတ်ကွေးလိုလည်းဖြစ်ချင်လည်းဖြစ်သွားမယ်ပေါ့ဟုတ်ကဲ့ဘယ်ယောဂကာဝေးစေးရကျွန်တော်တို့ကနှစ်လပိုင်းလောက်မှာကျွန်တော်ကဟိုရောက်မယ်တော့ပြောကြတယ်ထိုးကြမယ်ဗာညာပေါ့ဒါမှမဟုတ်အဲ့ဒါကဒီကအရှင်းပြောက်တဲ့ယောဂလားကာဝေးပေးမယ်ဟာလားတာစီပေးမယ်ဟာလားကျွန်တော်မသိသေးဘူးကျွန်တော်လုံးဝမသိသေးဘူးကျွန်တော်ကာဝေးစေးဒီမှာဝတ်သက်တို့ဘာလို့လို့ထိုးတာမရှိသေးဘူးအဲ့တော့ကျွန်တော်ဟိုပရိသတ်တွေကိုဘာပြောချင်တာလဲဆိုတော့ကိုယ်သိစေတဲ့ကိုစင်ညာညာဒါရှင်းတယ်လေနော်ကိုယ်သိစေတဲ့ကိုရှင်းစင်ညာညာပါဟိုလောလောဆယ်ဒီကသိကြတယ်အပြင်ထွက်တိုင်းမတ်စတာပါမတ်စတာပါဖြစ်နိုင်ရင်အပြင်လုံးဝမထွက်ဘူးမတက်တာလည်းလူကထွက်ထွက်လိုက်မတ်စတာထွက်သွားတယ်လို့မတ်စတာပြန်လာလက်စေးအဲ့တိုင်းပဲဟိုချစ်တော့ကျွန်တော်နိုင်ငံသားတွေအကုန်လုံးအဲ့လိုနေထိုင်ကြပါဟုတ်ကဲ့ပါဒီလိုရိုက်ကြပါလေโอเคပါတန်းပါ